Hi BB family mitazuri alo bae bigla nat nat khin ma khnya chnaw ye big boss racing channel pyan le chu su lai ba khnya okay dine october la 2 ye ni ye manat khin tadin tu tadin kaung le ko chnaw tisat pi ba ma khnya chnaw tisat pi chin le tadin ni ka raw ko ba ma balaw thi tot tet la ni le me bi balaw tain tha nai le aku yak khai ma so yin da kaung sin kaung da ee ma tain ya di le data a chho le ma le tu kaung nai lo da kaung sin kaung yu ya ma min mae me kon le ko chot tin the cha bo twat တိုင်းရည်တည်လိုက်လံပြနေတဲ့လူဒီတာကန်တွေကပြောပါတယ်ရှိနေပတ်သက်ပြီးတော့သူတို့အတွေ့အကြုံတွေအလဲလာဆင်းရဲတွေတို့ကိုကန့်လန့်လာတဲ့အတွက်နိုင်ငံကြီးရတုတ်တက်လာတဲ့အဆင့်အဆင့်ဖြစ်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်အတွက်အကျိုးရှိတဲ့ဆင်းရဲဝတ်ကြဖြစ်နေတယ်လို့သုံးသပ်ပါတယ်လာရရရယွန်းပျက်စီးနေပြီအဲ့ဒါကြီးကိုနင်လားငါလားမလျှော့ဘဲနဲ့အားလုံးကသူတွေကိုယ်တွေပေါ့နော်သူလဲတည်မယ်ကိုယ်လဲတည်မယ်ဆိုနှစ်ဖက်လုံးကြံပါအဲ့ဒီအနေထားမျိုးကိုတော့ဒီလိုတမ်းမစင်းသားပါအိန္ဒိယဟာ1998ခုနှစ်ဖေဖော်ဝါရီလအတွင်းကရခိုင်တော်လှန်ရေးခေါင်းဆောင်ဗိုလ်ချုပ်ခိုင်ရာဇာအပါအဝင်ခေါင်းဆောင်6ယောက်ကိုစာချုပ်အတူတွင်နဲ့သူ့နိုင်ငံကိုလိမ့်လေလေဖျားခေါ်ယူပြီးသူ့နိုင်ငံအတွင်းမှာပဲသွေးအင်းနဲ့လှုပ်ကြံတက်ဖြတ်ခဲ့ပါတယ်တမ်းမကြီးကစစ်တပ်ကိုလက်နက်တွေမရောမို့ကုလစင်ကြီးကနေအကြိမ်ကြိမ်တောင်းဆိုနေပေမဲ့အိန္ဒိယတရုတ်နိုင်ငံကတော့ကျင်းဝေကင်းမဲ့မှုကိုဖော်ပြပြီးတိုက်ခိုက်ရေးလေ6စင်းကိုစစ်ကောင်စီထံပေးပို့ထားတယ်လို့ရန်ကုန်အခြေဆိုင်နိုင်ငံရေးဆောင်းပါးရှင်တို့ကပြောပါတယ်လမ်းကြီးမှာအကောင်ကြီးကြီးအမိရှင်ကြီးတယောက်ရဲ့လမ်းကြောင်းရှိပါတယ်ဒါကြောင့်မို့လဘကတိုင်းမှုပြရခတ်နေပြီးတော့လဘကရဲ့ကြားလိုက်ချောလိုက်ဒုံးကြီးကြောင်းပြင်းထန်တဲ့ထိလက်တန်ရာရရှိမှုတရင်မှုအပါအဝင်အဓိကနေရာတွေပောက်ကွဲမှုကြောင့်တရင်မှုနဲ့တိတ်ဆုံးသွားတယ်လို့သိရပါတယ်ဒီအချက်တွေကြောင့်လဘကတိုင်းမှုဟာစစ်ကုံယုံတင်ခံရဖို့နှိစက်တဲ့နှိစက်လာနေပါဟုတ်ကဲ့ကျွန်တော်ပထမဦးဆုံးလိုရင်းတူရှင်သတင်း၅ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်ပထမဆုံးသတင်းတစ်ပုဒ်ကတော့စစ်ကောင်စီကမန္တလေးတွင်တန်ရာများကိုပါတကောင်စင်းကောက်ယူနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့မန္တလေးဂေါ်ဝင်စိတ်မှာထွက်လာတော့စစ်သင်္ဘော၃စီးကိုတိုက်ခိုက်မှု၂စီးထိမှတ်ပြီးနောက်ပြန်ဆုတ်ပြေးသွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရခိုင်သတင်းလေးပဲဖြစ်ပါတယ်မောင်တော်ရှိစစ်ကောင်စီနှက်ခခ၅မြို့တကြီးကြာကန်ကြီးနေ၍လေကြောင်းမှအပြင်းထန်ဘုံကျဲနေရာနေရတွင်းအင်ဂျင်100ကျော်ပျက်စီးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့ဒီတော့မောင်တော်မှာကတော့အေအေကအောင်မြင်ကနေနေပြီဆိုတာတွေ့ရတယ်ပေါ့နော်သူတို့စစ်ကောင်စီကကြာရှောင်းတော့မှဖြစ်တဲ့အတွက်ပေါ့နော်ရှုံးမဲမဲပြီးတော့ပြည်သူတွေရဲ့နေအိမ်တွေဘုံကျဲနေတဲ့အခြေအနေပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကောက်ယူမိ2024တကောင်စင်းကောက်ယူမိဒီ AOD တိုင်းကဒုတိယကောက်ကွက်အများဆုံးဖြစ်တယ်ဆိုတော့သတင်းမျိုးဖြစ်ပါတယ်เนาะအဲ့တော့ AOD တိုင်းကတော့အခုချိန်မှာစစ်ကောင်စီရဲ့ခြေလှယ်သမျှကိုခံနေရတာဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့တကယ့်ထူးရှည်သတင်းကောင်းလေးဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ဘူးတလင်တွေနဲ့စစ်ကြောင်းစစ်တပ်စစ်ကြောင်းတစ်ခုလုံးကိုတိုက်ခိုက်ချိန်မုံမှုစစ်သား35ဦးမြေဩဇာဖြစ်ပြီး46ဦးအရှင်မိလက်နက်မျိုးစုံ59လက်တင်းစဲရမိဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့ဒီအညာမြေမှာပေါ့နော်ဒီလိုမျိုးကြီးမားတဲ့အောင်ပွဲရတာပထမဦးဆုံးချိန်လို့လည်းပြောတယ်ပေါ့နော်ဒီမှာတင်းစဲရမိလက်နက်တွေဆိုလည်းမနှဲပါဘူးနော်ဟုတ်ကဲ့အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့ဝမ်သာအားရနေပေါ့နော်ပြည်သူတွေကိုချက်ပြတ်လာတဲ့ကိုစီးရဲ့ဗီဒီယိုဖိုင်ကိုလည်းတစ်ချက်လောက်တွားကြည့်လိုက်အောင်နော်ကြပြီလားဒီဗီဒီယိုဖိုင်လေးကိုကြည့်မယ်ဆိုရင်တော့2ရက်နေမနေ့ Morning Breakfast အတွက်ကြည့်လို့ရမယ်လို့ထင်ပါတယ်အခုကအဲ2ရက်နေညပေါ့နော်3နာရီပဲရှိသေးတယ်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်လည်းမအိပ်သေးတဲ့အတွက်မအိပ်ကျွန်တော်လည်းမအိပ်သေးတဲ့ဒူတီအရာရှိအောင်တင်ပေးလိုက်တာဖြစ်ပါတယ်ကဲတော့ညတကောင်ကြီးရေပြန့် data မှာနော်စစ်ကြောင်းလိုက်ကိုပြုံးကန်ထိတာအရင်ဦးဆုံးနံပါတ်1အောင်ပွဲရတဲ့တင်းလေးပဲဖြစ်တယ်ဟုတ်တယ်နော်စက်တင်ဘာလ30ရက်နေ့တွင်အကြမ်းဖက်စစ်တပ်ဤကုတော်စခန်းမှာထွက်လာတော့အင်အား80ဝန်းကျင်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကိုမြို့နယ်ပကပပြည်သူ့ကာကွယ်ရေးတပ်မတော်မုံရွာခရိုင်အမှတ်20တိုက်ရင်းတို့ပါဝင်တော့မဟာမိတ်အင်အားစုများစုဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နော်အဆိုပါတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား35ကောင်မတားပေါ်ပြီးတော့46ကောင်ကိုစစ်တုံးပန်းအဖြစ်ဖမ်းဆီးရမိခဲ့တယ်။ထို့ပြင်လက်နက်ငယ်58လက်60မမစင်ကြောင်း2လက်ဒရုန်း2စီးအပြင်ဂျမ်ဘာအကြီးကဲဒရုန်းတွေလည်းပါနော်အများအပြားတင်းဆဲရမိခဲ့ကြောင်းသိရတယ်နော်ကျွန်တော်ဒီအကြမ်းဖက်စစ်ကောင်စီစကမ်းကိုတို့စစ်ကြောင်းကိုအပြတ်ချေမုန်းနိုင်တာမြေပြတ်မှာဒါပထမဦးဆုံးအကြိမ်ဆိုပြီးတော့လေတော်နိုင်တပ်ဖွဲ့တွေကထုတ်ပြန်ကြေညာထားပါတယ်အဲ့တော့အခုလို့တင်းတိုက်တဲ့တည်င်းကြတာဘာကြောင့်ပြောဖို့ကောင်းလဲဆိုတော့အခုစစ်ကောင်စီကကြေညာချက်ထွက်လာပါပဲအဲ့ဒါဘာလဲဆိုတော့ပြည်ပရောက်နေတဲ့ဒူးတွေပါစစ်မှုမဖြစ်မနေထမ်းအောင်လို့တို့တွေစီစဉ်ရေးဆွဲနေတယ်ဆိုပြီးတော့နော်တို့စစ်မှုတန်းစုဆောင်ရေးအဖွဲ့ကထုတ်ပြောလာတာရှိတယ်အဲ့တော့ပြောချင်တာကတော့မင်းတို့ပြည်ပရောက်နေတဲ့ကောင်တွေငါရှိမှမဖြစ်မနေစစ်မှုလာထမ်းရမယ်
မထမ်းတို့မရတဲ့နီလန်းနဲ့ငါတို့လုံမယ်ဆိုတဲ့ဟာကိုတို့ဘက်ကယုံမှနေတာအဲ့တော့တဘောတူလားတိပားရောက်နေတဘောတူလားမတူဘူးမလားမတူဘူးဆိုရင်တော်နိုင်ရေးကိုနိုင်တဲ့နေရာဝိုင်းလို့အားလုံးအတွက်တော်နိုင်ရေးဟာတဘောပတ်ပြီမလားဒီတော်နိုင်ရေးနိုင်မှဖြစ်မယ်ဆိုတာငါပြပမှနင်းနေလို့မင်းအောင်နိုင်လက်ကမလွတ်ဘူးလို့မထင်နဲ့တော့အကုန်လုံးကိုကြည့်မှာဟုတ်တယ်အဲ့တော့ဒါကိုအားလုံးကိုတဘောပေါက်ရှင်တယ်ဒါကြောင့်မို့လို့တော်နိုင်ရေးကိုနိုင်တဲ့နေရာကဝိုင်းလို့ပြပါမင်းအောင်နိုင်ကအခုစစ်ကြောင်းလိုက်တည်ရဆိုတာဗားတယ်ဒီအတင်းအဓမ္မစစ်သားစုဆောင်ပြီးတော့တင်ထန်းဆင်းတဲ့အချိန်မှာရှေ့တန်းကိုပို့လိုက်တဲ့တက်သားတစ်တည်ရဲ့စစ်တပ်ထဲမှာစစ်တိုက်ရှင်စိတ်မရှိတော့တဲ့စစ်သားတွေရဲ့ဒါပုံရိပ်ကိုပြလိုက်တာပဲဟုတ်တယ်နော်အဲ့တော့တဘုံလုံးနဲ့တည်တယ်တဘုံလုံးနဲ့မိတယ်အချီကြီးရတာဒီပားရောက်နေမဖြစ်မနေစစ်မှုထမ်းရမယ်အမိတ်နဲ့ဥပဒေနဲ့တူထုတ်ပြီးတော့ခင်ဗျားတို့ပြန်ဟုတ်တယ်ဒါကြောင့်မို့လို့တော်နိုင်ရေးကိုစီစီလုံးလုံးပူပေါင်းပေးကြအခုတော်နိုင်ရေးကဘာကြောင့်ဒီလောက်ကြာနေတာလဲဒါမှမဟုတ်တော်နိုင်ရေးကမတိုးတိုးတက်လာတာဆုံးယုတ်လာတာဟုတ်တယ်တော်နိုင်ရေးကလင်းနေတဲ့ကြာနေတယ်ဒါပေမဲ့တော်လန်ရေးကတိုးတက်လာတာဆုံးယုတ်လာတာဆိုရင်အားလုံးတိတဲ့အတိုင်းကိုယ့်ဘက်မှာဘယ်လောက်ထိတိုးတက်လာနိုင်ပြီလဲနေပြည်တော်ဘယ်လောက်တင်းထားနိုင်ပြီလဲအခုရက်ခိုင်မှာဆိုရင်ဒကောင်စင်းကောက်တာအေးအေးမတင်းရသေးတဲ့ဒေတာတချို့လေးမှပဲတူကောက်နိုင်တော့တယ်ဘယ်လောက်အောင်မြင်နေပြီစဉ်းစားကြည့်ဒါကြောင့်မလို့ဒီတော်လန်ရေးကြာနေတယ်ဟုတ်တယ်ဘာကြောင့်ကြာနေတာလဲတော်လန်ရေးပြီးဖို့ဘာလိုအပ်တာလဲရှင်းရှင်းလေးပါတော်လန်ရေးကြာနေတာစီးလုံးညီညွတ်မှုတော်လန်ရေးပြီးဖို့ငွေပဲလိုအပ်ပါတယ်ဒါကြောင့်ငွေကိုဘယ်ရရှာမလဲခင်ဗျားတို့ကျွန်တော်တို့ပြည်သူတွေပဲရှာဘလို့ရှာမလဲထောက်ပို့တွေများများထောက်ပေါ်ပေးပါအဲ့တော့ကိုစီတို့ထောက်ပို့လုပ်နေသူများထောက်ပို့လုပ်နေဒီလိုထောက်ပို့လုပ်နေထောက်ပို့တွေကိုပတ်စံထည့်လိုက်တာလေပြီးပြီလို့မတွေးပါနဲ့ကိုကိုတိုင်းထောက်ပို့ခေါင်းတွေပြအောင်လို့အများကြီးထွက်ပေးပါလို့မြစ်တာရက်ခံပါတယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါနော်အဲ့တော့ဘူးတင်အောင်ပွဲရတော့ဗောနပြည်သူတွေကြားထဲမှာတကယ်ပဲပျော်စရာသတင်းကောင်းလေးတစ်ခုပဲဖြစ်ပါတယ်နော်တကောင်စင်းနဲ့ပတ်သက်ပြီးမှာနော်မနေ့ကဒီအော်တိုဘားလက်တရက်နေ့ဆက်ပြီးတော့ကောက်နေကြရပါနော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးပြောထားတဲ့ဟာလေးကြောင့်နားထောင်ကြည့်အောင်နော် ARD တိုင်းရှိမြို့နယ်တွေမှာအော်တိုဘားတရက်နေ့ကစတင်ပြီးတကောင်စင်းကောက်ယူမှာဖြစ်တာကြောင့်နေ့တွေမှာပြည်ကြမ်းနေတဲ့ ARD တိုင်းရှိနေပြီနော်သူ့လက်ကုတ်ပြန်ရှိလို့ပဲပို့နေတယ်လို့သိရှိရပါတယ်မနေ့ကရက်ွက်စိန်မှုကစာရွက်တွေလိုက်ဝေးတာသူတို့လာကောက်တဲ့ချိန်မှာအိမ်မှာတဝှခေကြားပေးဖို့အကြောင်းကြားစာပုံစံမျိုးအိမ်တိုင်းကိုလိုက်ပေးနေတာပဲလို့ပတိမြုပ်ကန်တူက ARE Times ကိုပြောပါရယ်ငပူရောမြို့နယ်ရှိဒေဂါရီမှာလဲစက်တင်ဘာ30ရက်နေ့ကစတင်ပြီးတကောင်စင်းကောက်ယူရမှာမင်းမဲ့မိကုန်းတွေကိုချို့တင်ခေချဖို့အတွက်စာရွက်တွေလိုက်လံပေးနေတယ်လို့ဒေသခံတွေကပြောပါရယ်ဒီကနေ့အောက်တိုဘာ3ရက်နေ့မှာတိုင်းတွင်းရှိမြို့နယ်ချို့မှာစစ်ကောင်စီတက်ရဲနဲ့ပြည်သူစစ်တွေလုံခြုံရေးယူကရက်ဖွင့်တွေမှာတကောင်စင်းတွေစတင်ကောက်ယူနေပြီဖြစ်တယ်လို့သိရှိရပါတယ်။အော်တိုဘလာတွင်တနိုင်ငံလုံးရှိစစ်ကောင်စီထိန်းချုပ်ဒေသတွေမှာတကောင်စင်းကောက်ယူဖို့စစ်ကောင်စီဥက္ကဋ္ဌကညွှန်ကြားထားပြီးကောက်ယူမဲ့ဖွဲ့တွေမှာထွေအုပ်၊နဝကကျောင်းစရာဆီယာမတွေနဲ့ရက်ဖွင့်တွေကနေစားလိုအပ်ပေးစုတွေပါဝင်တယ်လို့သိရှိရပါတယ်။ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့အရင်ပဲကောင်းတဲ့သတင်းပဲဖြစ်သွားပါတယ်เนาะအဲ့ဒါဘာလဲဆိုတော့အိန္ဒိယကအခု AA အောင်မြင်မှုတွေတွေ့ရှိပြီးနောက်ပိုင်းမှာပေါ့เนาะ AA တို့ဒီ KIA တို့ပေါ့เนาะတိုင်းရင်းသားချင်းလက်နက်ကိုင်ဖွဲ့တယ်ပါပေါ့เนาะသူတို့ကိုဖိတ်ခေါ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီမှာဒီတုံးတက်ထားတဲ့ဗီဒီယိုဖိုင်လေးပေါ့เนาะအိန္ဒိယပေါ့เนาะဒီရခိုင်တွေကိုရခိုင်ကောင်းဆောင်တွေကိုဖိတ်ခေါ်တယ်ပေါ့เนาะသူတို့ညှိနှိုင်းဖို့ဖိတ်ခေါ်တဲ့အခါမှာသူတို့ရဲ့အိန္ဒိယနေတွေကိုရောက်တဲ့အခါမှာသူတို့ကဒီရခိုင်ကောင်းဆောင်တွေပေါ့နော်ရခိုင်ကောင်းဆောင်တွေကိုသွေးအေးနဲ့လှုပ်ချက်တက်ဖြတ်လိုက်တဲ့ဇလန်းတွေရှိခဲ့ဘူးတယ်ပေါ့နော်အဲ့တော့ဒီအိန္ဒိယကိုရောင်းရမလားမရောင်းရဘူးလားဆိုတဲ့အနေထားတွေအပြင်ကိုအဲဒီအိန္ဒိယနိုင်ငံကြောင်းတုံးတက်ထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်ကြည့်အောင်နော်ပြနိုင်ငံဟာသူ့အကျိုးစီးပွားတွေကိုကာကွယ်ဖို့အာရခတက်တော် AA ကိုအသီးမှတ်ပြုပြီးဆက်လက်ညီနိုင်ဆွေးနွေးမယ့်အနေအထားမြင်တွေ့လာရတယ်လို့နိုင်ငံရေးလှလှသူတွေကသုံးသပ်ပြောဆိုကြပါတယ်။ AA ပါဝင်မြန်မာစစ်အစိုးရကိုဆန့်ကျင်နေတဲ့အတိုက်ခံအင်အားစုတွေကိုဖက်ဒရယ်ဆိုင်ရာဆွေးနွေးပွဲကိုတက်ရောက်ဖို့အိန္ဒိယကဖိတ်ခေါ်ခဲ့တဲ့အပေါ်အမြင့်တပေါ်ထားကိုဆက်တွေ့မေးမြန်းတဲ့အခါမြန်မာနိုင်ငံရေးလှလှသုံးသပ်သူဦးတန်းစိုးနိုင်ကအခုလိုပြောကြားသွားခဲ့တာဖြစ်ပါတယ်။အိန္ဒိယနိုင်ငံအနေနဲ့သူကျူစီပါဒီကာဝယ်ဖို့ဆိုလို့ရှိရင်ဒီခိုင်းပြည်နယ်ရဲ့ဒေသအများပိုင်းကိုပြင်ပိုက်ကြတဲ့ဒီနဲ့ပဲကျွန်တော်တို့အချင်းတစ်ချင်းမှာဆက်သွယ်ညီနိုင်ဆွေးနွေးလာမယ်အနေအထားရှိပါတယ်။အဲဒီအနေအထားကိုအခုကစတင်ပြီးတော့မြင်တွေ့လာတာဖြစ်တယ်လို့ကျွန်တော်သဘောထားတင်ပါတယ်ခင်။အေးအေးရဲ့အောင်ပွဲတွေကိုအိန္ဒိယအနေနဲ့မလွဲမရှောင်အတိအမှတ်ပြုရမယ်လို့လေသူကသုံးသပ်ပါတယ်။ဒီအောင်ပွဲတွေကိုမရွေးမရှောင်သာပြောအတိမတ်ပြုထားတာအဆောင်ချက်တည်းအနေနဲ့ပါဝင်ပါတယ်။ဒါပေမဲ့ဤပွဲတွေမဟုတ်ပဲနဲ့ခြားသောဒီ NUG ပါဝင်ကျွန်တော်တို့ဟိုမြို့တော်လိုင်းကြီး
ကောင်းဆောင်အင်အားစုဖိတ်ခေါ်ပြီးတော့ဟိုမှာပြည်သူလူထုကလူလာနေတဲ့ဖက်ဒရယ်ဒီမိုကရေစီနဲ့ပတ်သက်ပြီးတော့သူတို့အတွေ့အကြုံတွေအလဲလာဆွေးနွေးတာတွေလုပ်ဖို့ကန့်လန့်လာတဲ့အတွက်နိုင်ငံရေးအတွက်တက်လာတဲ့အဆင့်တစ်ဆင့်ဖြစ်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်အတွက်လည်းအကျိုးရှိတဲ့ဆွေးနွေးပွဲတွေဖြစ်နိုင်တယ်လို့သုံးသပ်ပါတယ်ခင်ဗျ။အိန္ဒိယနိုင်ငံဟာစစ်ကောင်စီကိုစစ်ရေးအရလက်နက်တွေထောက်ပံ့ပေးနေတဲ့နိုင်ငံတစ်ခုဖြစ်တာသာမကဒေသအတွင်းမှာအင်အားကြီးတဲ့ဒီမိုကရေစီနိုင်ငံကြီးတစ်ခုဖြစ်ပေမယ့်စစ်ကောင်စီရဲ့လူ့အခွင့်အရေးချိုးဖောက်မှုတွေအပေါ်လုံးဝရင်ငုံနှုတ်ပိတ်နေတဲ့နိုင်ငံဖြစ်ပါတယ်။ကဲနော်အဲ့ဒါလည်းဟုတ်တယ်။အိန္ဒိယဟာ1998ခုနှစ်ဖေဖော်ဝါရီလအတွင်းကရခိုင်တော်လှန်ရေးခေါင်းဆောင်ဗိုလ်ချုပ်ခိုင်ရာဇာအပါအဝင်ခေါင်းဆောင်6ယောက်ကိုစာချုပ်အတူတွင်နဲ့သူ့နိုင်ငံကိုလိမ့်လေလေဖျားခေါ်ယူပြီးသူ့နိုင်ငံအတွင်းမှာပဲသွေးအင်းနဲ့လုံကြံတက်ဖြတ်ခဲ့ပါတယ်။လက်ရှိဖိတ်ကြားထားတဲ့အဖွဲ့တွေမှာအိန္ဒိယနိုင်ငံနဲ့နယ်နိမိတ်ချင်းထိဆက်နေတဲ့ချင်းရခိုင်နဲ့ကချင်ပြည်နယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအစင်းပြိုင်အစိုးရဖြစ်တဲ့အမျိုးသားစစ်လုံးညီညွတ်ရေးအစိုးရ NUG တို့ပါဝင်ပါတယ်။အခုလိုဖိတ်ကြားတာနဲ့ပတ်သက်ပြီးရခိုင်ဝါရီနိုင်ငံသမားဦးဖေတန်ကိုနရင်စရာကဆက်တွေ့မြင်းမြန်းရာအာရခတက်တော် ULAA နဲ့အိန္ဒိယဆက်ဆံရေးဟာအရေးကြီးတယ်လို့သူကပြောဆိုခဲ့ပါတယ်။အဲ ULAA ကအင်းမြန်မာဆက်ဆံရေးတော့တော့အရေးကြီးရပေါ့။အဲဆို ULAA ကတော်လာရေးအစိုးရတရားဖြစ်နေပြီ။အဲတာမအဖွဲ့အစည်းတခုမဟုတ်တော့ဘူး။အဲ့ဒီကောင်မှဒီကံကံပရောဂျက်လို့အရေးကြီးတဲ့အစိပ်ပိုင်းနေနဲ့အင်းမြန်နဲ့စကားပြောရမယ့်ကိစ္စတွေအများကြီးရှိရပေါ့။ဒီကံကံပရောဂျက်ကဒီမှာလေးမှာ ULAA ရဲ့အခန်းကဏ္ဍတော်တော့အရေးကြီးလာတဲ့အခြေအနေမှာရှိရ။အဲ့ဒီပရောဂျက်အောင်မြင်ဖို့ဆိုရင်and the ULAA မပါဘဲကိုမဖြစ်နိုင်ဘူးအဲ့လိုအခြေအနေမျိုးဖြစ်နေတဲ့အဲပြီးတော့သူတို့ဘက်ကအနာဒီဆရာစီမိတွေတောင်မှရောင်းချဖို့ပေါ့ဒီဘက်မှာကတော့ project နဲ့အညီပေါ့သူတို့ MVP ထဲမှာဒီလုပ်ငန်းတွေကိုဖြစ်ပေါ်အောင်လုပ်ဖို့ဆိုတာမျိုးကမ်းလှမ်းတာလည်းရှိတယ်။အိန္ဒိယနိုင်ငံကဖိတ်ခေါ်တဲ့လက်နက်ကိုင်အဖွဲ့တွေထဲမှာအိန္ဒိယနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ရခိုင်ပြည်နယ်ကအရေးပါတဲ့နေမြေတွေကိုထိန်းချုပ်ထားတဲ့အာရခတက်တော် AE နဲ့မြန်မာရဲ့အင်အားအကြီးဆုံးလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ပါဝင်ပါတယ်။တွဲဆောင်နေတော့ဖလေပွေးကိုအိန္ဒိယအစိုးရရဲ့ရန်ပုံငွေနဲ့အိန္ဒိယနိုင်ငံ New Delhi မြို့မှာလာမည့်နိုဝင်ဘာလမှာကျင်းပသွားမယ်လို့သိရပါတယ်။ဒါပေမဲ့ရခိုင်မျိုးသားအဖွဲ့ချုပ် ULA အနေနဲ့အိန္ဒိယအစိုးရနဲ့ဆက်ဆံရမှာရှေ့ကရခိုင်တော်လှန်ရေးကောင်ဆောင်တွေလုံခြံတပ်ဖြတ်ခံရမှုအပေါ်တင်ခန့်စာယူတော့အိန္ဒိယနဲ့ဆက်ဆံရေးကိုတတိထားဆက်ဆံဖို့လိုအပ်တယ်လို့ရခိုင်မျိုးသားရဲ့သမားတွေကတတိပေးအကြံပြုချက်တွေလေးထွက်ပေါ်နေပါတယ်။ကဲနောက်ထပ်သတင်းကောင်းလေးတစ်ပုဒ်ကတော့ဒီဘူးတလင်တိုက်ပွဲမှာပေါ့နော်စစ်ကောင်စီမြောက်များစွာကိုဘယ်လိုမျိုးချိန်မုံတိုက်ခိုက်တယ်လဲဘယ်လိုမျိုးပလန်တွေဆွဲပြီးလှုပ်ထားလဲဆိုတော့ကိုပြောပြထားတယ်ကျွန်တော်တို့ ULF ကဒုစစ်ကြောင်းမှုရဲဘော်စိုးကြီးရဲ့အင်တာဗျူးလေးတစ်ချက်လောက်ကြည့်အောင်နော်။ဟုတ်တယ်ရှင်ပါပေါ့နော်ကျွန်တော်တို့ကအချင်းနဲ့စပြီးစင်မြန်နဲ့စဖုံးလိုက်တဲ့ချိန်မှာသူတို့စစ်ကြောင်းတစ်ကြောင်းလုံးကသူတို့ထင်ထားသလိုမဟုတ်ဘူးဗျာ။အချင်းဆိုဆက်လက်ပေါ့နော်။တခါတည်းကိုဘယ်လိုပြောလဲသူတို့ဟိုခွင့်နေရာမရလို့ဖြစ်သွားတဲ့အချိန်မှာပေါ့ဗျာကျွန်တော်တို့ကဒီတိုက်စစ်ကိုကောင်းကောင်းစဖွင့်ပြီးတော့ကြာတနအိပန်းလောက်ကျွန်တော်တို့တိုက်စစ်ဖွင့်လိုက်တယ်ဖွင့်တဲ့အချိန်မှာရန်သူနဲ့အနီးလုံးဝဒီ10မီတာ15 20ထိကိုကတ်လို့ရတော့ပြင်လူလဲပြင်ကိုလဲပြင်မှာအဲအချိန်မှာစပြီးတော့ဒီကျွန်တော်တို့စစ်တုံးမှာ10ယောက်လောက်ကရနေပြီပေါ့ဗျာနောက်ထပ်တနအိလောက်တိုက်တဲ့အချိန်မှာကျွန်တော်တို့ဒီအပေါ်ကနေပြီးတော့ကျွန်တော်လေရင်ပြစ်ကူလာတာပေါ့ဗျာနော်လေပြက်ကူကအနည်းဆုံး9ချိန်လောက်ရှိမှာဗျကျွန်တော်တို့ဒီမြေပြင်မှာလုံးဝဟိုတူလဲကြက်ကိုလဲတဲ့ချိန်မှာဖြင်းကြည့်ပဲဟိုမှာဒီရော့ကတ်တွေနဲ့လဲပြစ်တယ်လို့မှာပါတယ်ဆက်လက်မော်တာတွေနဲ့လဲဆွဲတာပေါ့ဗျာနော်အဲ့ချိန်မှာဒီစစ်ကြောင်းလေရင်ပြန်တဲ့ချိန်မှာကျွန်တော်တို့အင်အားစုပေါင်းနဲ့ထပ်ပြီးတော့ဟိုစစ်မျက်နာဖွင့်ထားတဲ့ဘက်မှမြင်ရအကုန်လုံးကိုမြေမောင်တန်းကြားထုတ်ပြီးတတ်တဲ့ချိန်မှာဒီကျွန်တော်တို့ထင်တယ်လို့ပဲပေါ့စစ်ကြောင်းတစ်ကြောင်းလုံးကအသားရရရခဲ့လိုက်တာပေါ့ဗျာဟုတ်ကဲ့အားရမယ်စစ်ကြောင်းပေါ့နော်ဒီကကျွန်တော်တို့ကာဝေးတပ်ဖွဲ့တွေအပြည့်ရှင်းမှုနိုင်ငံတွေစစ်ကြောင်းမှာအဲဒီဖန်စီယာမီရဲ့စစ်တုံးပန်းတွေရှိရလို့လည်းကျွန်တော်တို့ကြားတယ်ပေါ့နော်အဲစစ်ဖန်စီယာမီရဲ့စစ်တုံးပန်းတွေပြစ်ဆုံးတဲ့စစ်သားကြီးတော်တည်ဘလော့လော့ရှိမလဲဗျဒါလေးရောကျွန်တော်တို့ပြတ်ပြတ်ပြီးဟုတ်ကျွန်တော်ဖန်စီယာမီကတော့စစ်တုံးပန်း56ရောင်းပေါ့ဗျပြစ်ဆုံးတာကတော့စစ်ကြောင်းဟိုစစ်၄၀ကျော်ပဲဗျစစ်ကြောင်းက90ကျော်လောက်နဲ့ထိုးလာတယ်ဖန်စီယာမီရဲ့အထက်မှာဆိုရင်တို့စစ်ကြောင်းဒီစစ်ကြောင်းကိုကုတ်ခဲ့တာစစ်ကြောင်းမှုတွေဆိုရင်တို့သုံးပွင့်မှု၃ယောက်လောက်ပြန်ပါခဲ့ကြတယ်။အဲဒါနဲ့၂ယောက်ကတော့ရတယ်ဗျာ။နောက်တစ်ယောက်ကတော့ဒီသူ့ဟာနဲ့ဒီအလိုနဲ့ကိုယ့်ကိုပဲတက်တည်သွားတယ်ကြာ။နောက်တစ်ခုကပေါ့နော်စစ်ကြောင်းမှာ
အဲဒီထုံနှုတ်အင်အားတွေပေါ့နော်ဒီစမှုထန်းနေဒီထဲမှာလည်းပါတယ်လို့ကြားတယ်ပေါ့နော်အဲ့ဒီအခြေအနေရောရှိသလားဘယ်လိုမျိုးရှိလဲဗျဟုတ်သူတို့စူဆောင်ရေးလို့တော့စူဆောင်ရေးတွေကလည်းဖုံးနှုတ်လည်းပါတယ်ဗျစူဆောင်ရေးလည်းပါတယ်ဘယ်ဝါရင်ပေါ့ဗျာဝါရင်ကလည်းအနည်းဆုံး10နှစ်15နှစ်စစ်သားတွေလည်းပါတယ်ဟုတ်တာပေါ့နော်တကယ်မြေပြင်ပြည့်ပြည့်မှုကသူလည်းဂျင်းနေကြက်တဲ့ဖြစ်သွားလို့ဒါတော့ဟောကအလန့်ပြီးထောင်သွားတာပဲရှိတယ်ဗျတကယ်ဘယ်လိုပြောမလဲမြေပြင်မှာတော့ဂျင်းဟိုမှဒီကောင်တွေကတော်တော်ကြီးဟိုခံတော့တော်တော်ကြီးတော့ခံစစ်ကူတော့ကောင်းကောင်းပြခုခံပြီးကြိုက်တာပေါ့ဗျာဟုတ်ကျွန်တော်တို့ဒီအိုဘကကာကွယ်ရေးတွေကလည်းဟိုလက်ညီလက်ညီလက်ညီနဲ့တော်တော်ကြီးကိုရဲရင်နဲ့တိုက်နိုင်လို့ကကျွန်တော်တို့ကစစ်ကြောင်းတစ်ကြောင်းလုံးကိုရတာပေါ့ဗျဒါမျိုးပေါ့နော်ကျွန်တော်တို့စစ်ကြောင်းတစ်ကြောင်းလုံးကိုအပြတ်တိုက်ခိုင်းနိုင်တဲ့အခြေအနေတွေကျွန်တော်တို့ဘက်ကအာသာချက်ဘလို့အာသာချက်တွေဘလို့အားနည်းချက်တွေရှိလာနိုင်လဲရှိနိုင်လဲပေါ့နော်ဟုတ်အာသာချက်ကတော့ကျွန်တော်တို့ဒီမြေပြင်ကတရင်တစ်ဖွဲ့ဒီဘကဖောက်အပေါ်လုံးပေါ်ပြန်တော့စူပွဲမှုကဘယ်လိုပြောလဲစနစ်ကျပြီးတော့ဟိုစနစ်ကျတဲ့စင်ပေါ်ပြီးတော့လက်တွဲညီညီနဲ့ကျွန်တော်တို့ကလှုပ်ဆောင်နိုင်တာပေါ့ဗျာအားနည်းမှုကဘာလဲဆိုလို့ရှင်တော့ဟိုပို့တော့အားပြော်နေရတော့ညီပြင်းမှာတကယ်လိုအပ်နေတာတော့စစ်ကြောင်းနဲ့စစ်ကြောင်းတစ်ကြောင်းနဲ့ထိတိုက်တွေ့ဆိုရင်ကျွန်တော်တို့မှာလက်နက်ခေရန်တော့ရောရင်မှာတော့ကျွန်တော်တို့မှာဒီကဲဒါကတော့စစ်ခွေးတရားပါတယ်စစ်ကြောင်းကိုတိုက်ခိုက်အနိုင်ယူလိုက်တဲ့စစ်ကြောင်းမျိုးပဲဖြစ်ပါတယ်နော်ဒုစစ်ကြောင်းမျိုးရဲဘော်စိုးကြီးပဲဖြစ်ပါတယ်နော်တကယ်ပဲလေးစားဖို့ကောင်းပါတယ်အဲ့တော့ပြောတဲ့အတိုင်းပဲပေါ့နော်စုဖွဲ့မှုတွေရန်ကောင်းလာပြီလို့ပြောတယ်ပေါ့နော်အားနေချက်ကပါလဲဆိုလက်နက်ခဲရမရှိတဲ့ဒါကတော့ရန်ကြီးအားနေချက်ပေါ့ပေါ့နော်ပြည်သူတွေရှိရင်လက်နက်ရှိပဲဘပူပါနဲ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီလေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးနိုင်ငံတကာကိုဘလို့ပဲအကူအညီတောင်းတော့အကူအညီမရနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအခုညတောင်းတာမျိုးထက်ပါနော်ဒီစစ်ကောင်စီကိုမြန်မြန်ပြုတ်အောင်တိုက်နိုင်မှာပဲဒီကိစ္စတွေပြီးသွားမယ်ပေါ့နော်ဘာလို့ဆိုတော့ဒီဘလို့ပဲတတမရနိုင်သေးတဲ့ကိစ္စအခြေအနေဖြစ်ပါတယ်နော်ဒီလေကြောင်းကတော့အဲ့တော့ဒီလေကြောင်းနဲ့ပတ်သက်ပြီးတော့ဘလို့မျိုးလုပ်တင်လဲဘလို့မျိုးကာကွယ်တင်လဲဘလို့မျိုးဆေးဆက်ပြီးသွားတင်လဲဆိုတာကိုဆွေးနွေးထားတဲ့ဗီဒီယိုလေးကိုတစ်ချက်တော့ကြည့်ကြည့်အောင်အော်ဘလို့တုံ့ပြန်ကြမယ်ဆိုတော့နော်နူရူဒွဲမှာကိုအလမ်းနေနောက်ပြီးတော့တုံ့ပြန်တဲ့ကျွန်တော်တို့လက်နက်တွေစူးစီးတာဘာညာဆိုတော့လုံယုံမယ်ပေါ့နော်မုန်းဖို့ခြင်းတူယုံမယ်နော်နိုင်ငံကကူညီမရအောင်ဆိုဘယ်နိုင်ငံတကာကမှကျွန်တော်တို့ကိုနော်ဒီလေကြောင်းတက်ခိုက်မှုစန့်ကျင်တဲ့နော်ဆုံးဖြတ်ချက်ဘာညာဘယ်နိုင်ငံကပွဲစည်းကုလသမဂ္ဂရောနော်အာဆီယံရောဘယ်နိုင်ငံကလုံးပေးနေမင်းအောင်နိုင်ချိန်တိုင်းကျင်းနေတာပဲနော်အဲ့တော့ဒီကလှုပ်ရှားတစ်ခုပဲနော်မင်းအောင်လည်းစစ်ကောင်စီပြုတ်ကြအောင်ကျွန်တော်တို့နော်ဟုတ်တယ်ဘယ်တော့လဲယူဆုံးတိုင်တိုက်ပွဲဝင်သွားလို့အဲ့ဒီမတိုင်ငယ်မှာတော့သူကလေကြောင်းရှိလေကြောင်းနဲ့ပြစ်တာပဲအမြောက်ရှိအမြောက်နဲ့ပြစ်ဒါပါပဲနော်ဟုတ်ဒါတော့စစ်ပွဲတွေဆိုတော့တံမိုးတော့ပေးရတာပေါ့ဗျာနော်ဗာတတ်နိုင်မှာလဲဒါပေမဲ့အခုပေးရတာကစစ်သားချင်းချင်းပေးရတာမဟုတ်ဘဲနဲ့ပြည်သူလူထုကပေးနေရတာတော့စိတ်မကောင်းစားပါဆရာပေါ့ဗျာဟုတ်တယ်ဒါတော့ဒါပေမဲ့ဒါအတွက်နိုင်ငံတကာကဘာပံ့ပိုးမှုဘာထောက်ကူမှုနဲ့ဘယ်လိုလိုကဒါစီကန်တမှုမှာမလုံနိုင်တဲ့အခြေအနေကြီးပါအဲ့တော့ကျွန်တော်တို့ပြည်သူတွေတော့လက်ဆင့်ပေးနေရတာပေါ့နော်အဲ့တော့ဒီနိုင်ငံတကာဖွဲ့စည်းလို့ဘာလို့ဆိုတာဒီအပါဝင်ဟောက်ဒီမိုကရေစီအင်အားစုဆိုတာတွေကလည်းအဲကျွန်တော်တို့တိတိယောက်ယောက်လက်တွေ့ဘာမှအကူအညီမပေးပါဘူးနော်ခု NDA ဆိုတာလည်းနှစ်နှစ်လောက်ရှိနေအတန်ကြာနေဒါပေမဲ့ကျွန်တော်တို့စီကိုအခုကတော့ဘာမှသူရောရောက်တာမရှိသေးပါဘူးနော်အဲ့တော့အဲ့ဒါကြီးမျောပြီးတော့ကျွန်တော်တို့ဟိုဒေါ်လာရေးကိုလောက်ရမှာမဟုတ်ဘူးကိုလူလူကိုအားကိုးပြီးတော့ကျွန်တော်တို့ကကျွန်တော်တို့စီးုံပြီးတော့ကျွန်တော်တိုက်ဆက်လက်တိုက်ပွဲဝင်စရာပဲရှိပါတယ်ကဲကြားတော့နော်တကယ်ပြည်သူလူထုကခံပတ်ကြီးပါပဲနော်ဒီစစ်ကောင်စီမြန်မြန်ပြုတ်မှာပဲဒီလေရင်ဘုံတန်ကြီးကျွန်တော်တို့ကင်းလောက်မှာဖြစ်ပါတယ်နော်အဲ့တော့လင်းဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲเนาะကျွန်တော်တို့ရဲ့ဒီယာယီသမရအယူဂျဘက်ကလည်းစ조사နေတဲ့ကိစ္စတွေရှိပါတယ်เนาะအဲအဲ့တော့ဒီကျွန်တော်တို့ဒီလင်းဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးကုလသမဂ္ဂမှာเนาะတာအမတ်ကြီးဥကြုံမိုးထွန်းကဘယ်လိုမျိုးတွေစ조사နေလဲဆိုတော့ပြောထားတဲ့ဗီဒီယိုဖိုင်လေးချက်လောက်ကြည့်ကြအောင်เนาะဒီတရားဝင်အာဏာသိမ်းစစ်တပ်ထံကိုလေရင်စီအပါဝင်လက်နက်ခဲယံနဲ့ဆက်ဆက်ပစ္စည်းတွေပဲပြောင်ရောင်းချတာတွေမပြုလုပ်ကြဘို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအားလုံးကိုတာအမတ်ကြီးဥကြုံမိုးထွန်းကထပ်ပြီးတောင်းဆိုလိုက်ပါတယ်
ပြီးခဲ့တဲ့စက်တင်ဘာ26ရက်ကနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာကျင်းပတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာအပီပီဆိုင်ရာနျူကလ িয়ার လက်နက်အလုံးစုံဖြတ်သိမ်းရင်းနှီးအထိမ်းအမှန် high level မျက်နှာစုံအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်တန်မန်ကြီးဦးကျော်မိုးထွန်းကတက်ရောက်မိန့်ခွန်းပြောကြားထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်တမကြီးကစစ်တပ်ကိုလက်နက်တွေမရောက်မှုကုလစင်မြေကနေအကြိမ်ကြိမ်တောင်းဆိုနေပေမဲ့အိန္ဒိချင်းတရုတ်နိုင်ငံကတော့ကျင်းဝေကင်းမဲ့မှုကိုဖော်ပြပြီးတိုက်ခိုက်ရေးလေရင်6စင်းကိုစစ်ကောင်စီထံပေးပို့ထားတယ်လို့ရန်ကုန်ခြေဆိုင်နိုင်ငံရေးဆောင်ပါရှင်တို့ကပြောပါတယ်မြန်မာပြည်သူတွေဟာစစ်တပ်ကအာဏာသိမ်းမှုခံရပြီးတဲ့နောက်လက်နက်ကြီးအသုံးပြုတိုက်ခိုက်တာတွေနဲ့လေကြောင်းထုံးတိုက်ခိုက်တာတွေခံစားနေရတယ်လို့တမကြီးကဆိုပါတယ်နျူကလ িয়ার လက်နက်ပိုင်ဆိုင်ထားတာမရှိတဲ့နိုင်ငံတွေအပေါ်နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံတွေရဲ့ဘလို့ချင်းချောက်မှုမျိုးမဆိုမြန်မာနိုင်ငံအနေနဲ့ရှုတ်ချပြီးနျူကလ িয়ার လက်နက်အလုံးစုံဖြတ်သိမ်းရေးဆိုင်ရာကတိကဝတ်တွေကိုလည်းအပြည့်အဝလိုက်နာရမယ်လို့တမ်မကြီးကဆက်ပြောပါတယ်တရုတ်နိုင်ငံကမှာယူထားတဲ့အပေါ့စားတိုက်ခိုက်ရေးလင်းရင်အသစ်6ဆင်းကိုပြီးခဲ့တဲ့ဩဂုတ်လထဲမှာပဲစစ်ကောင်စီကလက်ခံရရှိခဲ့တယ်လို့အေရဝတီသတင်းမှာဖော်ပြထားပါတယ်ကုလသမဂ္ဂစင်မြင့်ထက်မှာပေါ့နော်ဒီလင်းရင်ကိစ္စနဲ့ပတ်သက်ပြီးတော့အစွမ်းကိုစူးစမ်းနေဆိုတာတွေ့ရတာတကယ်ဝမ်းသာဖို့ကောင်းပါတယ်နော်ကျွန်တော်ပြီလို့လေးရတော့ကျွန်တော်တို့ဒီစစ်ကောင်စီရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်ကျော်မင်းမင်းတို့ကဒီသူတို့ကနေထုတ်ပြီးပြောခဲ့တာရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဘုံနဂါတို့လို့အဖွဲ့တွေပေါ့နော်သူတို့ခေါ်ပြီးစီးယုံမယ်ဆိုတဲ့အခြေအနေလေးကိုကျွန်တော်ကြားခဲ့ရတယ်ပေါ့နော်အဲ့တော့ဒီဘုံနဂါတို့ဖတ်မှာလဲပေါ့နော်ဒီရဲ့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီးဘယ်လိုမျိုးတွေသူတို့တုံ့တက်ထားလဲဘယ်လိုမျိုးတွေစဉ်းစားထားလဲဘယ်လိုမျိုးတွေကြံစည်ထားလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်သွားကြည့်အောင်နော်ကြံလမ်းမှုကတော့သူတို့ကခေါင်းစဉ်ရွေးချယ်တဲ့နေရာမှာလက်တွေ့ကြတဲ့အဖွဲ့အစည်းတွေကိုပဲသူကပူဇော်ပေးပြီးတော့ရွေးချယ်လိုက်တဲ့သဘောလို့တော့မြင်ပါပါဇက်တယ်မဟုတ်ဘဲနဲ့အသက်တွေဘဝတွေခြားရင်းပြီးတော့သူတို့နဲ့ထိတ်တိုက်ရင်ဆိုင်နေရတာပဲသူတို့ကိုယ်တိုင်လည်းသိအဲ့တော့မြေပြင်မှာလက်တွေ့ကြတာတွေကိုစဉ်းစားတယ်လို့ဟောမြင်တယ်။နောက်ပြီးတော့တခုကဒါကနိုင်ငံရေးအရာသူတို့အခြားစဉ်းစားချက်တခုပေါ့နော်။ထိန်ချန်ပြီးတော့စဉ်းစားထားတဲ့အချက်လည်းရှိကောင်းရှိမှာပေါ့။ဘာပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ပြောလိုတာကတော့တိုက်တွန်းလိုတာကတော့တကယ်သာဒီလိုမျိုးကောင်းမွန်တဲ့နိုင်ငံရေးအရေးကိုသွားမယ်ဆိုလို့ရှိရင်မြေပြင်မှာလက်နက်ကင်ထားတဲ့အဖွဲ့တွေတင်မဟုတ်ဘဲနဲ့နိုင်ငံရေးအစုအဖွဲ့အားလုံးပေါ့နော်။ဟိုဖိတ်ခေါ်ပြီးတော့သွားစေခြင်း။အဲ့လိုမဟုတ်လို့ရှိရင်တခုအချန်ထားရင်ဒါကကျွန်တော်တို့အရာစကားနဲ့ပြောရင်ခြံထားရင်ရံများတယ်ဆိုတဲ့အဲမှာအဲ့ဒါတွေပါတယ်နိုင်ငံရေးမှာတကယ်ကိုပဲကောင်းမွန်တဲ့သူရင်ပြောင်းလဲမှုသွားမယ်ဆိုလို့ရှင်ခြံမထားနဲ့အားလုံးကိုဖိတ်ခေါ်ပြီးတော့စင်တာမြင်တာတဲ့ပွင့်လင်းတဲ့ပုံစံနဲ့သွားစေခြင်းဒါကတော့ကျွန်တော်တဘောသားပေါ့ဟုတ်ကဲ့နောက်တစ်ခုစဉ်းစားချက်ကစစ်ကောင်စီကဟိုအဖက်ဖက်ပေါ့စီးရရောစီးပွားရရောတကယ်ကိုရှုံးနေရင်ဆိုင်နေရတာလေသူတို့မှတွားဖို့လမ်းကြောင်းအရာဟိုထွက်ပေါက်ရသူတို့ဒီလမ်းကြောင်းကိုတွားမှရတော့မယ့်အနေထားကြောင့်အခုလိုစတင်လာတယ်လို့တုံ့တက်မှုတွေလည်းရှိတယ်ဆိုတော့အဲ့ဒီဟာကိုဘယ်လောက်မှန်မလဲဘုန်းကားနေနဲ့ပါပြောခြင်းလဲဒါပေမဲ့စစ်ကောင်စီအနေနဲ့မဟုတ်ဘူးဗျတိုင်းပြည်အနေနဲ့ကိုပဲအားလုံးကတော့အကျက်သေးဘက်အပြည့်စီဘက်ကိုတွားနေတာစစ်တပ်မှမဟုတ်ဘူးအားလုံးပဲကျွန်တော်တို့ကဒီဟာသူကြီးပဲခံနေရတာမဟုတ်တိုင်းပြည်လုံးဒီကနေ့ပြည်သူတွေရှင်းရှင်းပြောရင်ပြည်သူတွေကပုံတောင်ခံနေရတဲ့အနေအထားပေါ့စစ်တပ်အနေနဲ့တော့သူ့ရဲ့မူလအခြေအနေတွေနဲ့စာလို့ရှိရင်တော့ဟိုလုံးဝအထည်ကြီးပြတ်ဖြစ်သွားတဲ့အနေအထားလည်းမှန်ပါသူတို့စဉ်းစားရမှာကလည်းလောလောဆယ်ကိုချက်တဲမှုကြောင့်သကလုံးကောင်းလေးတွေရှာပြီးတော့နိုင်ငံရေးထွက်ပေါက်ရှာတာမျိုးနိုင်ငံရေးအချိန်ဆွဲတာမျိုးမဟုတ်ဘဲနဲ့ဒီချက်တဲမှုတွေဒီအပျက်စီးတွေကတိုင်းပြည်နဲ့လူလူစီကိုဥတီနေတယ်ဒါကငါတို့ပြင်မရမယ်ဆိုတဲ့နောင်တာမျိုးနဲ့ဒီစဉ်းစားချက်တွေကိုဖြစ်လာတာမျိုးပိုပြီးဖြစ်စေခြင်းနဲ့တကယ်လို့ဒီကုနာဘုဒ္ဓကားပြောသလိုဟိုအချက်တဲကကြီးလာပြီစစ်တပ်မှမဟုတ်ဘူးဟိုပြည်သူတွေကအစနော်အားလုံးကပတ်ပေါင်းစုံအချက်တဲဖြစ်လာပြီတိုင်းပြည်ကဆိုဒီလမ်းကြောင်းကတွားမှရတော့မယ့်အခြေအနေမျိုးပေါ့စစ်ကောင်စီကတွတ်တယ်ဆိုရင်နောက်ထပ်ဒီထက်ပိုပြီးပျော့ပြောင်းတဲ့အလျှော့ပေးမှုတွေများတဲ့ကမ်းလှမ်းမှုတွေဖြစ်လာနိုင်မလားဖြစ်လာမယ်ဆိုရင်ရောဘုန်းကားတို့ဘယ်လိုမျိုးစဉ်းစားမလဲတကယ်လားစစ်မှန်တဲ့စေတနာတိုင်းပြည်ပေါ်မှာရှိတယ်ဆိုလို့ရှိရင်ဒီထက်ပျော့ပြောင်းတဲ့ဆိုတာတဲ့ဒီထက်ပိုပြီးတော့စင်နာမြင်နာရှိတဲ့ပိုပြီးတော့ဒုံကြည်စိတ်ချစရာအကောင်းတဲ့ကမ်းလှမ်းမှုတွေအဲ့ဒါကိုပိုစဉ်းစားလာမှာကျွန်တော်အကြံပေးနိုင်တာအထက်ပို့ပြီးတော့ပြည်စုံကောင်းမွန်တဲ့အချက်တွေကိုဒါအခြားသူတွေလည်းပြောလာကြမှာအဲ့ဒီအားတွေကိုလက်ခံစဉ်းစားပြီးတော့အခြေအနေသစ်တွေနဲ့ထပ်ပြီးတော့သူတို့ဟိုဖန်တီးလာမှာဒါကတော့တိုင်းပြည်နဲ့လူထုပေါ်မှာတကယ်စေတနာရှိခဲ့ရင်ပေါ့နော်တကယ်စစ်မှန်တဲ့စေတနာဖြစ်ခဲ့ရင်ရှိလာမှာကျွန်တော်တို့ကဒါတည့်တည့်ပြောတာပဲလေကျွန်တော်တို့အသက်တွေဘဝတွေကိုရင်းပြီးတော့ကျွန်တော်တို့ပြည်သူလူထုအတွက်တိုက်ပွဲဝင်ခဲ့ပြီးဒီကနေ့ထိလည်းကျွန်တော်တို့ကမတည်သေးလို့အသက်ရှင်နေတာအဲ့
အဲ့ဒီအသက်ကိုကြောက်ပြီးတော့လဲကျွန်တော်တို့ကလွတ်ရလွတ်ချောင်းရှာပြီးတော့ဘယ်မှထွက်သွားမှာဘယ်မှထွက်ပြေးမှာလဲမဟုတ်မကြောက်ဘူးဒါပေမဲ့လို့ကျွန်တော်တို့ကြောက်တာရှိတယ်တိုင်းပြည်မှာအခြေခံအဆောက်အုံတွေလူသားအချင်းမြစ်တွေစီးပွားရေးစသဖြင့်အစအစရရယိုယွန်းပျက်စီးနေပြီအဲ့ဒါကြီးကိုနင်းလားငါလားမလျှော့ဘဲနဲ့အားလုံးကသူသေးကိုသေးပေါ့နော်သူလဲသေးမယ်ကိုလဲသေးမယ်ဆိုတော့နှစ်ဖက်လုံးကြံပါအဲ့ဒီအနေထားမျိုးကိုတော့ဒီလူတမ်းမစဉ်းစားပါဘူးအားလုံးသဘောကျတဲ့မျှတာတဲ့အခြေအနေတခုရလာခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကလည်းဒီအပေါ်မှာပြည်သူနဲ့အတူတူကျွန်တော်တို့လက်နက်တွေကိုချပြီးတော့စဉ်းစားဖို့ရှိပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့မှာမျိုးသားဒေါ်လာရေးတက်မတော်လို့ဖွဲ့ပြီးတဲ့နောက်မှာအဖွဲ့ခင်ကလေးပေါ့နော်ကျွန်တော်တို့မှာကျွန်တော်တို့မျှော်လင့်တဲ့နိုင်ငံရေးမှုတွေစီးရေးမှုတွေရှိပြီးသားပဲအဲပြောရမယ်ဆိုရင်တော့နိုင်ငံရေးမှုမှာတော့ကျွန်တော်တို့ဖက်ဒရယ်ကိုဥတည်ပြီးတော့စဉ်းစားချက်တွေနဲ့ဒီဟာကိုနိုင်ငံမှာမူဝါဒချမှတ်ထားတာရှိတယ်ဒါပေမဲ့အဲ့ဒီအနေထားကနောက်တစ်ဆင့်မှာပဲပြန်ကြော်စဉ်းစားရတော့မယ်အနေထားဖြစ်သွားပြီ။လက်ရှိတိုင်းပြည်မှာတော့ပြောရရင်နှစ်ဖက်စလုံးကအကြက်တဲအခြေအနေကိုရောက်နေတယ်။လူတို့ရောဒါတစ်ဖက်ကစစ်တပ်ရောနောက်ဒေါ်လာရေးအင်အားစုရောအကြက်တဲဆိုတာတဲ့ဟိုနှစ်ဖက်စလုံးကပျက်စီးယိုယွမှုတွေဖြစ်နေတယ်လို့ပဲပြောရမှာ။အဲ့ဒီအနေထားမှာဒီစစ်တပ်ကအခုလိုမျိုးကန့်လန့်လာတာရှိတယ်။အဲ့တော့တည့်တည့်လေးပြောရလို့ရှိရင်ကျွန်တော်တို့ကလူတို့လက်ခံနိုင်လောက်တဲ့အကြောင်းအရာတွေရှိလာလဲဆိုလို့ရှိရင်လူတို့ရဲ့ဆန္ဒနဲ့အညီကျွန်တော်တို့အခြားပြောင်းလဲစဉ်းစားချက်တွေရှိလာမှာအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့လူတို့လက်ခံနိုင်တဲ့အခြေအနေတွေမရှိဘူးဆိုလို့ရှိရင်တော့တိုင်းပြည်ကပြက်ခါမှပြက်ရောပေါ့ကျွန်တော်တို့ခြင်ထားတဲ့လက်နက်တွေနဲ့ကျွန်တော်တို့နိုင်ငံရေးကြီးမားချက်ရောက်တဲ့အချိန်တော့ကျွန်တော်တို့ပြက်ပြက်သားသားသွားမှာဟုတ်ကဲ့ဘုန်းကအဲ့တော့ဘေးအဖွဲ့အစည်းကမစစ်ကောင်စီနဲ့ညှိနှိုင်းဖို့ဘာလို့မှမဆုံးဖြတ်ကြဘူးဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့ဘာလို့လဲဆိုတော့စစ်ကောင်စီရဲ့သတိမမှန်တဲ့ဖိတ်ခေါ်မှုဆိုတာလည်းအားလုံးကကြိတ်ခတ်ရိတ်စားမိလို့ပဲဖြစ်ပါတယ်နော်အဲ့တော့စစ်ကောင်စီကတော့ဘယ်လိုဆက်သွားမလဲဒေါ်လာရေးဖွဲ့ရတော့စုံထိသွားမယ်ဆိုတာသိကြပါတယ်နော်ဟုတ်ကဲ့ကျွန်တော်ထပ်ကြည့်ရမှာတော့ဆရာလေးမျိုးကြော်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ blue sea ကြောင့်တစ်ခုလုံးဘယ်လိုမျိုးစစ်စစ်ညံ့ညံ့ချိန်မုန်းခံရလဲဆိုတာကိုပြပြထားတယ်ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်တွေ့ကြည့်လာအောင်နော်ကျွန်တော်စစ်ဆိုကြဘူးဆောင်းလေအဲ sorry နေလီဆိုကြပါဝင်တယ်ဘုဘတော်ကြီးတက်ပြီဂျာပြတ်တိုက်ခိုက်မှုကြောင့်အယောက်90ကျော်မတာပေါ့မရှိတိုက်40လောက်အရှင်ချမ်းပြီလာပြီဂျန်တဲ့လူတွေကတော့ခွေပြီးကျင်းသွားရတာဒီဘလူးစစ်ကြောင်အင်မတန်ရုပ်မာတဲ့ဆောင်ရွက်ချက်တွေကိုဆောင်ရွက်ခဲ့တယ်ရုပ်မာတော့လူစုနဲ့ဖွဲ့စည်းထားတာဖြစ်ပြီးဒီရုပ်မာမှုတွေကိုတော့ဖက်စစ်တဲ့စစ်ကောင်စီဘက်ကဂုံယူဝင်ကြွားစွာဖော်ပြလို့ရှိမှာဆိုတော့ဘုတင်လင်းမိုးရဲစတေမလာ30အနည်းမိုးလဲ12နာရီဘုတ်ကလေးမျိုးရဲ့ဘူရောယက်စကမစစ်ကူလာရောက်တယ်။အင်အား120ပါစစ်ကြောင်းကိုဂျာပြတ်တိုက်ခိုက်လိုက်နိုင်တယ်လို့ဆိုပါတယ်ဗျ။အဲ့တော့ဒီတိုက်ခိုက်မှုမှာခုနပြောလို့ဂျာပြတ်စစ်သား50လောက်တိုက်ဆုံးသွားပါတယ်။ဘူရောယက်စကဆိုတာကအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုကဗာပေးတာလား။အနောက်မြောက်တိုင်းစစ်ဌာနချုပ်ကိုကဗာပေးတဲ့ဘူရောယက်စကကိုပြည်သူတော်လှန်ရေးတပ်တွေကဖုတ်စစ်ဆင်တိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်မှာဒီဘူရောယက်စကကိုလာပြီးတော့စစ်ကူပေးတဲ့စစ်ကြောင်းဖြစ်ပါတယ်ကုရောကနေဘုဒ္ဓလင်ကိုအပြန်လမ်းမှာပိတ်ဆို့ဖိုးစစ်စင်တိုက်ခတ်ခဲ့တာဖြစ်ပါတယ်ဒီလိုတိုက်ခတ်မှုကြောင့်ဖိုက်တာတွေနဲ့ဂျက်ဖိုက်တာတွေနဲ့လာရောက်ပစ်ခတ်ဘုံကျဲပြီးတော့ MI-17 တွေနဲ့72နဲ့ပစ်ခတ်ခဲ့ပါလေအချိန်၄နာရီလောက်တိုက်ပွဲဖြစ်ခဲ့တယ်လို့96စိုးကြကသိရတယ်ဆိုတော့ဂျုံမာမှုပေါင်းကန်းကုန်နေတဲ့ဂျုံမာမှုပေါင်းကန်းကုန်နေတဲ့ဒီစစ်ကြောင်းကိုတိုက်ခတ်လိုက်နိုင်မှုဘလူးစစ်ကြောင်းဘဝပြောင်းခြင်းဆိုတဲ့ခေါင်းစဉ်လို့ပဲကျွန်တော်ပြောရင်ဒီကနေ့မန္တလေးမှာအကောင်ကြီးကြီးအမိရှိရတယောက်ရဲ့လမ်းကြောင်းရှိပါတယ်ဒါကြောင့်မို့လဘကတိုင်းမှုပြရာခတ်နေပြီးတော့လဘကရဲ့ကြားလိုက်ချောလိုက်ဒုံးကြီးကြောင်းပြင်းထန်တဲ့ထိလက်တန်ရာရရှိမှုတယင်းမှုအပါအဝင်အဓိကနေရာတွေပောက်ကွဲမှုကြောင့်တဲ့ရင်မူလေးတိတ်ဆုံးသွားတယ်လို့သိရပါတယ်ဒီချက်တွေကြောင့်လဘခတိုင်းမှုဟာစစ်ကုံယုံတင်ခံရဖို့နှီးဆက်တဲ့နှီးဆက်လာတာနေပြည်တော်ကိုဒရုန်းတွေနဲ့စစ်စီရေးဆောင်ရွက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်တာကြောင့်မလာဖက်စစ်တပ်ကစစ်ကောင်းဆောင်မစုနဲ့မလာလောက်ကကောင်းနေတာအဲ့မပြောစားမုံနေစိုးရိမ်စိတ်အကြောက်တရားပေါ်မှာတော့ရိုက်သွင်းခဲ့နိုင်ပြီဆိုတဲ့အချက်ကျွန်တော်တို့တွေ့လိုက်ရပါတယ်မြောက်ဝိုင်ဖက်စစ်တပ်ဟာဒီနေ့ချင်းတိမိုက်ဝဲကိုတွင်းတော့အောင်လက်နေတဲ့သူဖြစ်ပြီးတော့အမြင့်ပြတ်ချီမိုးကြီးရလွယ်အချားမရှိတဲ့အခြေအနေရောက်နေပါတယ်။ငောင်းစင်းကောက်ယူမှုတွေနဲ့ပတ်သက်ပြီးတော့ရန်ကုန်တိုက်ခိုက်မှုတွေကြောင့်ဆရာမတွေမပါဝင်တော့ပဲ
အုပ်ကြီးတွေဂျာယီမှုတွေကတော့အသေးကန်ကွန်မန်ဒိုတွေအဖြစ်တကောင်ဆင်းကောက်မှုဆိုပါတယ်တကောင်ဆင်းကောက်မှုအသေးကန်ကွန်မန်ဒိုတွေကံပြီးမှအုပ်ချုပ်ရေးမှုတွေတော်တော်များများလက်ဖိရောက်ထမတော့ရေးတော့အလက်ချောင်းတွေဆက်ဆံတဲ့အတွက်တော့တကောင်ဆင်းကောက်ယူမှုလုပ်ငန်းစဉ်ဟာတက်သွားတာမျိုးတွေ့ရပြီးတော့တကယ်တိုက်ရင်တကယ်ကြောက်တယ်တကယ်တိုက်ဖို့ပဲကျွန်တော်တို့လိုရဲဆိုတာမျိုးတွေ့ရှိရပါတယ်။ဒါပေမဲ့တိုက်ခတ်ရတဲ့မျိုးပြတောက်ကြားရဲဝင်ရလေအသက်နဲ့ရင်းပြီးတိုက်ခတ်ရတဲ့အတွက်လေးစားပုံတန်ဖို့ထားပါတယ်။နောက်ချက်ကဒကောင်စီးကောက်ယူမှုတွေကိုမျိုးပြဖြစ်တဲ့မန်ကုန်မန္တလေးအေယာဝတီတိုက်အများဆုံးဖြစ်နေပြီးတော့အချောင်းကြီးအချောင်းဆက်လူတန်းခါတွေများများရှိတဲ့မျိုးပြတွေမှသာလုံနိုင်ပြီးတော့တတိုင်းလုံးပြကြခံတော်လာပုံကံရဲ့စကိုင်းတိုင်းကိုနေရာမျိုးကရင်လိုနေရာမျိုးရှမ်းမြောက်ကိုနေရာမျိုးမှာဖြတ်တော်မလျှောက်ရဲတဲ့အခြေအနေမျိုးကိုရှင်းရနော်ကျွန်တော်မြင်ရပါဘူးတော့ကဆင်းရဲပေါင်းမြောက်များစွာနဲ့ရင်ဆိုင်နေကြဒါကြောင့်ခုနစကားလေးပြန်ဆက်ရရင်မင်းအောင်ရင်ဖက်စစ်တာဘတော်ဆုံးစစ်မျက်နှာတွေနိုင်ငံရေးစီးရေးလေတော်မုံချင်းမှုတွေတရက်ဆက်စက်တင်ဘာလလေတော်မှာစတင်ဆောင်ရွက်နာတာမျိုးကိုတွေ့ရပြီးတော့ရင်ကြီးအောင်ဆယ်ရီဖောက်ချပြီးစစ်ချိန်ကိုတက်လာလိုက်တာတွေ့ရအနည်းငယ်ဆုံးဥပမာပေးရမယ်ဆိုရင်လက်ရှိကရင်နီပီနဲ့လိုက်ကောဘာကြောင့်ယူကြည့်ရလဲမိုးလည်းမရတော့ဘူးမိုးပြင်းစင်ပေါက်ချလိုက်ဟုတ်တယ်ကြောက်စဲဘက်မှာရေကြီးကြီးနေပါပြီဒီနေ့လဲဆက်တခုထပ်ပေါက်ပါပြောချင်တာဟာတဘာဝဘေးမဟုတ်တဲ့လူလုံးလူပေးတဲ့ဒုက္ခရေကြီးခြင်းကိုတည်မြင်ကြဖို့ပြောချင်တာဒါကြောင့်မြောက်နဲ့ဖတ်စစ်တာနီးပေါင်းတယ်တံမြန်ဒိုးစစ်ဆင်မှုကိုဆောင်ရွက်နေတာမျိုးကိုကျွန်တော်တို့ပေးရပြီကျွန်တော်တို့ယူသားညီညွတ်ရေးအစိုးရအန်ယူတီအစရှိတဲ့တော်လိုင်းအင်အားစုများဘက်ကလည်းခိုင်ခိုင်မာမာစွန့်စီစီနဲ့တုံ့ပြန်ဆောင်ရွက်နိုင်မှုနှိပ်ပွေးနေမယ်ဆိုရင်တော့ပြည်သူလူထုကအင်မတန်ဒုက္ခတွေတည့်ရက်တည့်ရက်ပုံပြီးတော့ခံစားနေကြရမှာဖြစ်ပါတယ်။ဒီကောင်မိုက်ကိုပြောရရင်မြို့သားညီညွတ်ရေးအစိုးရနဲ့အန်ယူစီစီရဲ့ဒီကောင်ဝယ်ဆက်တီးဘူးပဲကော်မတီရဲ့ထုတ်ပြန်ကြေညာချက်ဆိုတော့ပါလား။အရင်ပြောနေကြစကားတွေလိုပဲမြို့ကောင်ဝယ်ကိုယုံကြည်မရှိဘူးပြည်သူလူထုရဲ့တင်ပြထားတဲ့မဲနဲ့တန်တားရပါတော့စစ်တကလုပ်တဲ့ရွေးကောက်ပွဲဆိုတာကတော့ဘယ်တော့မှမဖြစ်တဲ့နေပဲဒီချက်တွေပါဝင်တဲ့ကြေညာချက်တစ်ဆောင်ထွက်ပေါ်တယ်လက်တွေ့မြေပြင်ဆောင်ရွက်မှုတွေကိုလည်းကြေညာချက်တွေပြပို့တဲ့လက်တွေ့မြေပြင်ဆောင်ရွက်ဥဆောင်စီယုံတိမ်သွင်းပြုစုပြို့ထောက်တိုက်ခတ်ရဲရင်ဒါမျိုးတွေလည်းညော်လေးနိမိပါလေလို့ပြောကြရင်ဒီနေ့ညတော့တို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 ့ကဲဒါကတော့ဆယ်လီမီကျော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့အင်ဟာတရားပါဘလူးစစ်ချောင်းကိုဘူးတလင်မှာတိုက်ခိုက်လိုက်တဲ့သတင်းကတော့ပြည်သူကြားထဲမှာတကယ်အောင်ပွဲကြီးပဲဖြစ်ပါတယ်နော်ဒါအပြင်ခုတကောင်ဆင်းနဲ့ပတ်သက်ပြီးတော့ဒီအားလုံးကသတိပေးထားပြီးသားနော် UNG UNCC ကလည်းစာတွေထုတ်ပြီးတော့ကြေညာထားပြီးပါနော်အဲ့တော့ဘလူးမျိုးပွဲကြီးပွဲရောက်တော့ထပ်တွေ့အောင်လို့ဆိုစောင့်မျှော်ရင်းနေပါနော်ကျေးမနက်ပိုင်းဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိษาမင်းအောင်လာရဲ့စစ်ပေးဒီရေပေးမုံတိုင်းပေးဘေးနေအပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ